နေရရှင်ပြိုင်ကစားတဲ့မြန်မာနေရှင်နယ်လိပွဲစဉ်6ရက်ပွဲစဉ်တစ်ပွဲအဖြစ် ARB United အသင်းဟာအင်္ဂွေးမှာ Hanthawri United အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။ခြေစွမ်းကွာဟခြင်းမရှိတဲ့အသင်းတွေဖြစ်တာနဲ့အညီတစ်ဖက်နဲ့တစ်ဖက်အကြိတ်အနည်းရှိခဲ့ပြီးအပိုင်အခွင့်အရေးကိုကြည့်ရရှိခဲ့ပေမယ့်နှစ်ဖက်ကိုယ်သမားတွေလက်ဆွဲပြနေလို့သာဂိုးရရှိခြင်းမရှိနေခဲ့ရပဲဖြစ်ပါတယ်။ပွဲကစားချိန်88မိနစ်မှာဟန်တာရီအသင်းအလွတ်ကျန်ပြန်ပေါ်ရရှိခဲ့ပြီးနှစ်ဖက်ကစားသမားတွေအသာအခြေအတင်ဖြစ်ခဲ့ပါတယ်အဆိုပါပြစ်ကြံပေါ်ကိုဖေးဖို့ရမှာအီယာရီကစားသမားစီစဉ်လေးဟာမလိုလားအပဲဟော်လုံးကိုလက်နဲ့ပုတ်ထုတ်လိုက်တာကြောင့်ပင်နယ်တီအဖြစ်သတ်မှတ်ခံလိုက်ရပြီးအသင်းဟာလည်းများစွာနှစ်နာသွားခဲ့ပါ යි ။ဒီတာစီတဲ့နေရာမှာလက်နဲ့တီးတီးတတာပဲထိခဲ့လို့လက်ရှိကမှာဟန်တာရီယူနိုက်တက်အဆိုပါပင်နယ်တီသွင်းကိုကြောင့်ပဲ ARB United အသင်းဟာအင်ကွေးမှာပြိုင်ဘက်အသင်းကိုရှုံးနိမ့်သွားခဲ့ရပဲဖြစ်ပါ යි ။နောက်ပိုင်းပွဲကစားချိန်တွေမှာARB အသင်းရဲ့ကစားပုံကြမ်းတက်လာခဲ့ပြီးနှစ်ဖက်ကစားသမားတွေအချင်းများခဲ့ကြပါသေးတယ်။ဆက်လာခဲ့ပြီ။ဘက်တူပေါ်နဲ့ ARB ရဲ့တင်းရဲ့ကစားသမားချုပ်အနေနဲ့အချင်းများခဲ့တဲ့အချိန်တွေမှာဘက်တူပေါ်တော့နောက်ပြန်ရရှိဖို့မင်းညာကအရှင်ပြိုင်ကစားတဲ့ပွဲစဉ်မှာဒေါသကြောင့်မလိုလားအပ်ပေလက်နဲ့ပုတ်ထုတ်လိုက်တာကြောင့်ရှုံးနိမ့်သွားတဲ့ ARB United အသင်းဆိုတဲ့အကြောင်းကိုတိစက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။